အခုဒီမှာဆိုရင်ကျွန်တော်တို့က calibri body ဆိုတဲ့ဖောင်ကြီးဝင်နေပါတယ်ကျွန်တော်တို့ကပြည်ထောင်စုဖောင်နဲ့ရေးမှာဖြစ်တဲ့အတွက်ဖောင်ပြောင်းတဲ့နေရာလေးမှာပြည်ထောင်စုဆိုပြီးတော့ရိုက်ထည့်တယ်အန်တာလေးခေါက်လိုက်ပါမယ်သူ့ရဲ့ဖောင်ဆိုင်အရွယ်အစားကိုတော့14လောက်ပဲထားခဲ့လိုက်ပါမယ်စလုံးလေးတွေကိုတိသာထင်ရှားစေဖို့ရအတွက်ဘိုးလေးထည့်ခဲ့လိုက်ပါမယ်ဒါတွေအားလုံးရွေးပြီးသွားပြီဆိုမှကာစာလေးပြန်ချမယ်ကာစာချပြီးသွားပြီဆိုရင်တော့စာရိစပြီးတော့ရေးမှာဖြစ်တဲ့အတွက်အခုလလောဆယ်စာရိုက်ရင်အင်္ဂလိပ်စာတွေပဲထွက်နေပါလိမ့်မယ်ကျွန်တော်တို့ကမြန်မာစာရေးချင်တာဖြစ်တဲ့အတွက်ပြည်ထောင်စုဖောင်ကိုလည်းပြောင်းပြီးသွားပြီဆိုရင်စာရေးတဲ့ keyword ကိုလည်းကျွန်တော်တို့ကဘာမီမြန်မာ virtual order keyword လေးကိုပြောင်းပေးထားတာပါမယ်အပြောင်းအလဲလုပ်တဲ့အခါမှာ keyword က window နဲ့ space bar နဲ့ကိုနှိပ်ပြီးတော့အင်္ဂလိပ်မြန်မာအပြောင်းအလဲလုပ်လို့ရပါတယ်ဒါလေးလုပ်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့စာလေးရိစပြီးတော့ရေးလိုက်မယ် number 10ဆိုပြီးတော့ရေးလိုက်ပါမယ်တက်ခုံပြီးတော့မှနောက်ထပ်10ခွက်တခုကိုသွားလို့ရပါတယ်ပြီးရင်တော့ဒီဘက်မှာအမျိုးအမည်ဆိုပြီးတော့မှကျွန်တော်ရေးလိုက်ပါမယ်တက်လေးခုံနဲ့ဈေးနှုန်းဆိုပြီးတော့မှကျွန်တော်ရေးလိုက်ပါမယ်ပြီးရင်တော့တက်ခုံလိုက်တယ်ဆိုရင်နောက်ဆုံး10ခွက်ကနေတက်ခုံလိုက်တယ်ဆိုရင်အောက်က10ခွက်လေးကိုအော်တိုရောက်သွားတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးလေးရောက်သွားပြီဆိုမှဒီမှာနံပါတ်11ရိုက်ထည့်လိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့တက်လေးခုံပဲအမျိုးအမည်မှာကွန်ပျူတာဆိုပြီးတော့မှကျွန်တော်ရေးလိုက်ပါမယ်တက်ခုံပြီးတော့သွားလိုက်ပါမယ်55,000ကျပ်ပေါ့เนาะကျွန်တော်ဒါလေးကတော့ဒီနမူနာအနေနဲ့ရေးပြပေးတာဖြစ်ပါတယ်အခုနောက်ဆုံးဆဲခွက်လေးမှာကျွန်တော်တို့ရောက်သွားတဲ့အချိန်မှာအောက်တစ်ခွက်ကိုဆက်ပြီးတော့သွားခြင်းနဲ့ဆိုရင်တော့ keyboard ကနေတက်ခုံလိုက်တာတစ်ပြိုင်တည်းအောက်မှာဆဲခွက်အလွတ်လေးတွေထပ်ပြီးတော့မှတိုးလာတာကိုတွေ့ရပါလိမ့်မယ်နံပါတ်12တက်ခုံလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့စာရိဆက်ပြီးတော့ရေးလိုက်မယ် keyboard ဆိုပြီးတော့ရေးလိုက်ပါတယ်တက်လေးခုံလိုက်မယ်သူကတော့ဈေးနှုန်းဘယ်လောက်ရှိလဲ18,000ကျပ်ပေါ့အခုဒီအောက်မှာဆဲခွက်လေးတွေမရှိတော့ဘူးကျွန်တော်တို့ဒါကြောင့် keyboard ကနေပြီးတော့တက်လေးခုံလိုက်တာနဲ့တပြိုင်တည်းနောက်ထပ်ဆဲခွက်အလွတ်လေးတွေထပ်ပြီးတော့ထွက်လာတာကိုတွေ့ရပါလိမ့်မယ်ဒါကတော့ကျွန်တော်တို့ number 13တက်လေးခုံခုံပြီးတော့မှသွားလို့ရပါတယ်ဒီမှာကျွန်တော်နှစ်ချက်ဆိုပြီးတော့ရေးလိုက်မယ်တက်လေးခုံလိုက်ပါတယ်သူကတော့ဈေးနှုန်းအားဖြင့်3,000ခွဲကျပ်ပေါ့เนาะကျွန်တော်တို့ဒါကတော့ DS ဈေးအဖွဲ့လေးကိုကျွန်တော်ကနမူနာအနေနဲ့ဆွဲပြပေးတာဖြစ်ပါတယ်ဒီမှာကျွန်တော်တို့ကဈေးအဖွဲ့လေးဆွဲပြီးသွားပြီဈေးအဖွဲ့ထဲမှာစာရီတော့ရေးပြီးသွားပြီရေးလိုက်တဲ့စာရီမှာကကျွန်တော်တို့ဘယ်ဘယ်အချမ်းတွေကိုကတ်နေပါတယ်ဒါဆိုရင်ကျွန်တော်တို့ DS စလုံးတွေကိုအလဲအောင်စန္ဒာကိုကတ်ဖို့ရာအတွက်ဘယ်လိုမျိုးပြန်လဲပြီးတော့ပြင်ရလဲဆိုရင်ကိုပြေကျင်တဲ့ဆဲခွက်တွေအားလုံးကိုရေးထားတဲ့ဇယားခွက်တွေကစာရိအကုန်လုံးကိုမောက်ရက်လက်ကလစ်လေးနဲ့ဖိဆွဲပြီးတော့ဆက်လက်မှတ်လိုက်ပါမယ်ဆက်လက်မှတ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကဒီမှာတေးဘဲဒီဇိုင်းဆိုတဲ့ထဲကိုဝင်မယ်ဒါမှမဟုတ်ဒီဘက်မှာ၄ရောက်ဆိုတဲ့ထဲကိုဝင်လိုက်ပါမယ်၄ရောက်ထဲကိုဝင်လိုက်တဲ့အခါမှာ alignment ဆိုတဲ့နေရာလေးရှိတယ်အဲ့ဒီနေရာလေးမှာကျွန်တော်တို့ကဘယ်ဘက်ချမ်းကိုကတ်နေတဲ့အတွက်စာရိအကုန်လုံးကဘယ်ဘက်မှာကတ်နေတာဖြစ်ပါတယ်ဒီနေရာမှာအလဲကောင်စင်တာကိုကတ်ဖို့ရာအတွက်အလဲကောင်ကိုချိန်လိုက်ပါတယ်ဒီမှာကျွန်တော်တို့စာရီကအလဲကောင်ကိုတော့ရောက်သွားတယ်ဒါပေမဲ့အပေါ်မှာကတ်နေပါတယ်အလဲကောင်တက်တဲ့လေးမှာလိုချင်တာဖြစ်တဲ့အတွက်ဒီရဲ့အလဲလေးကိုကျွန်တော်တို့ရွေးလိုက်တာနဲ့တပြိုင်တည်းစက်လုံးလေးတွေကဇယားခွက်ရဲ့အလဲကောင်စင်တာတက်တဲ့လေးကိုကျွန်တော်တို့ရောက်ရှိသွားတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ဒီ PowerPoint နဲ့မှာဇယားခွက်တွေဆွဲပြီးသွားတဲ့အချိန်စာရီကိုလည်းအလဲကောင်စင်တာချိန်တက်လောက်မယ်လို့ထင်ပါတယ်ပြီးရနောက်ထပ်တစ်ခုဒီရနံပါတ်10ဆိုတဲ့စာလေးကိုတော့ကျွန်တော်တို့ကအတဲလိုက်လေးမထားခြင်းမဟုတ်သူ့ကိုတော့အဆောင်းလိုက်ပုံစံအနေထားလေးစာရေးခြင်းမလဲဆိုရင်လည်းရေးလို့ရတယ်ဒါကိုပြင်ဖို့ရာအတွက်ကိုရေးထားတဲ့နံပါတ10ဆိုတဲ့စလုံးလေးတွေကိုဆက်လက်လေးမှတ်ပါမယ်မောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့ဆက်လက်မှတ်လိုက်ဆက်လက်မှတ်ပြီးသွားပြီဆိုရင်တော့၄ရောက်ဆိုတဲ့တက်သေးကိုဝင်နေတက်ဒါရိုက်ရှင်ဆိုတဲ့နေရာလေးမှာကိုကနံပါတ10ဆိုတဲ့စလုံးလေးကိုဘယ်ဘက်ကနေပြီးတော့ဘလိုပုံစံနဲ့လှည့်သွားကြတာလဲဘလိုပုံစံအဆောင်းလိုက်လိုကြတာလဲဒီနေရာမှာကိုကြိုက်နေတဲ့ပုံစံလေးကိုရွေးချယ်ပေးလိုက်လို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်တို့ဒီမှာနံပါတ10ဆိုတဲ့စလုံးလေးကအထောင်လိုက်လေးကျွန်တော်တို့တက် direction ပြောင်းသွားတာလေးကိုတွေ့ရပါလိမ့်မယ်ဒါဆိုဒီထိအားလုံးနားလည်လောက်မယ်လို့ထင်တယ်ပြီးရနောက်တစ်ခုကကျွန်တော်တို့ဒီဇယားွက်တွေအကုန်လုံးကိုဆက်လက်လေးပေးထားပါမယ်ဆက်လက်ပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့တေးပဲဒီဇိုင်းဆိုတဲ့အထဲကိုကျွန်တော်တို့ဝင်လိုက်ပါမယ်တီဗယ်ဒီဇိုင်းဆိုတဲ့အထဲမှာဘာတွေတွေ့ရလဲဆိုတော့ကျွန်တော်တို့ဇယားခွက်တွေကိုပုံစံတွေချိန်းကျင်တဲ့အခါမှာဒီကနေပြီးတော့မှကျွန်တော်တို့ချိန်းလို့ရပါတယ်ကျွန်တော်တို့ကဇယားခွက်ပုံစံဇယားခွက်ဒီဇိုင်းတွေကိုကျွန်တော်တို့ဘယ်လိုပုံစံလိုချင်လဲဘယ်လိုပုံစံနဲ့လှုပ်လှုပ်ချင်လဲ
ကိုလောက်ချင်တဲ့ပုံစံတွေအကုန်လုံးဒီရက်နေရာလေးမှာ ready လုပ်ပြီးသားလေးတွေရှိတယ်ကိုကြိုက်နေတဲ့အကွက်လေးကိုကလက်ထောက်လိုက်တာနဲ့တပြိုင်နက်သက်ဆိုင်ရာဒီဇိုင်းလေးတွေကကိုရဲ့ကိုဆွဲထားတဲ့ဇာအကွက်လေးတွေမှာလိုက်ပြီးတော့မှပြောင်းလဲနေတာကိုတွေ့ရပါလိမ့်မယ်ကျွန်တော်ကဒီမှာတော့ဒီထဲကပုံစံတွေကိုမကြိုက်ပါဘူးကိုရဲ့စိတ်တိုင်းကျလေးလုပ်ချင်တယ်ဆိုရင်တော့ဒီမှာကျွန်တော်တို့ဘာမှမရွေးတော့ပါဘူး no style ဆိုတာလေးကိုပဲရွေးခဲ့လိုက်မယ်ရွေးလိုက်တာနဲ့တပြိုင်နက်အကုန်လုံးကအဖြူတွေဖြစ်နေပါလိမ့်မယ်ဒီပုံစံလေးဖြစ်နေပြီဆိုရင်တော့ကလစ်သွားပြီးတော့မှမနိုင်နဲ့။ဘာကြောင့်လဲဆိုရင်ဒီမှာဇာအကွက်တစ်ခုလုံးကိုဆက်လက်ပေးထားတဲ့အတွက်ပါ။ဒီလိုမျိုးဆက်လက်ပေးထားတာဖြစ်တဲ့အတွက်ဘောင်းတွေကိုတည်တဲ့ပုံစံလေးလောက်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ border တွေကနေပြီးတော့ all border ဆိုတာလေးကိုနှိပ်ပေးလိုက်ပါတယ်။ border တွေကနေပြီးတော့ all border ဆိုတာလေးကိုနှိပ်လိုက်တဲ့အချိန်မှာဘောင်းလေးတွေကဘောင်းအမဲလေးတွေခတ်သွားတာကိုတွေ့ရပါလိမ့်မယ်။ဒီလိုမျိုးအမဲပုံစံလေးတွေခတ်သွားတဲ့အချိန်မှာကျွန်တော်တို့ကဒီရဲ့ပုံစံလေးတွေတော့ပေါင်းခတ်တာကိုတော့မြင်းချောင်းလေးတွေနဲ့မလိုချင်ပါဘူးကျွန်တော်တို့ dash line လေးတွေနဲ့လိုချင်လဲဆိုရင်လည်းရပါတယ်ကျွန်တော်တို့ပြင်ပေးရမယ့်နေရာလေးက draw border ဆိုတဲ့ df ထဲကနေပြီးတော့မှအပေါ်မှာမြင်းချောင်းပုံသဏ္ဍာန်လေးဖြစ်နေပါတယ် df နေရာမှာ click တစ်ချက်နှိပ်ပြီးတော့ကိုက dash line ပုံစံလေးတွေလိုချင်လဲဆိုရင် dash line အနေထားလေးကိုရွေးပါတယ်ရွေးပြီးသွားပြီဆိုရင်တော့သူ့ရဲ့ border size ကိုတော့ကျွန်တော်တို့ဒီအောင်လေးမှာကိုကျက်နေတဲ့ size ပုံစံလေးကိုတချက်လောက်ရွေးချယ်လို့ရပါတယ်။ဒါလေးတွေအားလုံးရွေးပြီးသွားတာနဲ့တပြိုင်တည်းဒီနေရာမှာကိုရွေးထားတဲ့ border လေးကတော့ချက်ချင်းတန်းပြီးတော့ဝင်နေမှာမဟုတ်ပါဘူး။ဒီလိုမျိုးမဝင်တဲ့အတွက်နောက်တစ်ခေါက်ထပ်ပြီးတော့မှ border ဆိုတဲ့နေရာလေးမှာကလစ်တစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်။နှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာဒီရဲ့နေရာလေးမှာရွေးထားတဲ့ border လေးတွေသူ့ရဲ့ border size လေးတွေက border ဆိုတဲ့နေရာလေးနှိပ်လိုက်တာနဲ့တပြိုင်တည်းကိုဆွဲထားတဲ့ဇာအကွက်လေးတွေမှာပြောင်းသွားတာကိုတွေ့ရပါလိမ့်မယ်။ဒီမှာကျွန်တော်တို့ပြောင်းသွားတာတော့မှန်တယ်အခုလက်ရှိ border ပုံစံကြီးကအနက်ရောင်ကြီးနဲ့ကျွန်တော်တို့ဝင်နေပါတယ်သူ့ကိုကျွန်တော်တို့အရောင်ပြောင်းလို့ရလားဆိုရင်လည်းပြောင်းလို့ရပါတယ်ပြောင်းဖို့ရာအတွက်ကတော့ pan color ဆိုတဲ့အထဲကိုဝင်ပြီးတော့ကိုကြိုက်နေတဲ့ color အရောင်လေးကိုပြောင်းထားပါမယ်ပြောင်းပြီးသွားပြီဆိုရင်တော့နောက်တစ်ခေါက် border ဆိုတဲ့နေရာလေးကိုပြန်နှိပ်ကြည့်လိုက်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ bound လေးတွေမှာအခုလိုမျိုးအနီရောင်လေးတွေနဲ့ကျွန်တော်တို့ဝင်နေတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်ဒီထိနားလည်လောက်မယ်လို့ထင်ပါတယ်ပြီးရင်နောက်ထပ်ဒီထဲမှာရေးထားတဲ့စလုံးလေးတွေရဲ့အယောင်တွေရောပြောင်းလို့ရလားဆိုရင်ကျွန်တော်တို့ပြောင်းလို့ရပါတယ်ကိုပြောင်းချင်တဲ့ဆဲကွက်လေးတွေကိုဆက်လက်လေးပေးပါတယ်ဆက်လက်လေးပေးပြီးသွားပြီဆိုရင်တော့ဖောင်စလုံးတွေကိုအယောင်ပြောင်းမှာဖြစ်တဲ့အတွက်ဒီမှာဖောင်စလုံးကာလာပြောင်းလို့ရတဲ့နေရာလေးမှာအနီအောင်လေးပြောင်းပေးခဲ့လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာစလုံးလေးတွေကအယောင်ပြောင်းသွားပြီဖြစ်ပါတယ်စလုံးဆိုင်သေးနေပါတယ်ဟုတ်တဲ့ထဲကနေပြီးတော့ဖောင်စလုံးကြီးတဲ့နေရာလေးမှာကျွန်တော်တို့နည်းနည်းလေးကြီးခဲ့ပေးလိုက်လို့ရပါတယ်။ဒါဆိုဒီထိအားလုံးနားလည်လောက်မယ်လို့ထင်ပါတယ်။ပြီးရင်နောက်ထပ်ဒီရဲ့စလုံးနေရဲ့အောက်မှာရောဆဲကွက်လေးတွေထဲမှာအယောင်ချေလို့ရလားဆိုရင်တော့ရပါတယ်။ကျွန်တော်တို့ကိုချဲချင်တဲ့ဆဲကွက်လေးတွေမှာဆက်လက်လေးမှတ်ပါတယ်။တီဝဲဒီဇိုင်းဆိုတဲ့အထဲကိုဝင်ပြီးတော့ shading ဆိုတဲ့အထဲကိုဝင်ပြီးတော့မှအယောင်လေးတွေကျွန်တော်တို့ကိုချက်နဲ့တက်တဲ့အယောင်ကာလာလေးတွေကျွန်တော်တို့ချေခဲလိုက်လို့ရပါတယ်။shading ဆိုတာလေးကတော့ဒီရဲ့ဆဲခွက်အတွင်းထဲမှာခြေတဲ့အယောင်လေးဖြစ်ပါတယ် border ဆိုတာကတော့ကျွန်တော်တို့ဒီဇာအကွက်မှာခတ်ထားခဲ့တဲ့ဘေးဘောင်ရဲ့ color အယောင်လေးတွေသူ့ရဲ့ site တွေပြောင်းလို့ရတဲ့နေရာလေးတွေဖြစ်ပါတယ်ဒါဆိုဒီထိအားလုံးနားလည်လောက်မယ်လို့ထင်တယ်အခုဆိုရင်ကျွန်တော်တို့ဒီလိုပုံစံအနေထားလေးတွေထိကျွန်တော်တို့ဇာအကွက်လေးကိုစွဲပြီးသွားပြီပေါ့နော်စွဲပြီးသွားတဲ့အချိန်မှာဇာအကွက်တွေကိုကျွန်တော်တို့လိုတိုးပိုလျှော်လေးတွေလုပ်ချင်ပါတယ်လုပ်လို့ရလားဆိုရင်လုပ်လို့ရပါတယ်ကျွန်တော်တို့အရင်ဆုံးအနေနဲ့နံပါတ်စင်ဆိုတဲ့ဆဲခွက်ရဲ့နောက်မှာအခုလိုမျိုးအကွက်လွတ်တစ်ကွက်လောက်ထပ်ပြီးတော့တိုးချင်ပါတယ်။ဒါဆိုရင်ကိုတိုးချင်တဲ့နံပါတ်စင်ဆိုတဲ့ဆဲခွက်မှာကော်လံတစ်ခုလုံးကိုဆက်လက်လေးမှတ်လိုက်တယ်။ဆဲခွက်အသစ်လေးတွေထပ်ပြီးတော့တိုးဖို့ရာအတွက်လေးယောက်ဆိုတဲ့အထဲကိုဝင်လိုက်ပါတယ်။လေးယောက်ဆိုတဲ့အထဲကိုဝင်ပြီးသွားပြီဆိုရင်တော့ဒီထဲမှာဘာတွေ့ရလဲဆိုတော့ကိုကဆဲခွက်တွေကိုအသစ်ထပ်ပြီးတော့တိုးချင်တာတိုးချင်တဲ့ပုံစံလေးကအစားအဖက်ဒီဆဲခွက်တွေရဲ့အပေါ်ကနေတိုးချင်တာလားအစားဘီလိုဒီဆဲခွက်တွေရဲ့အောက်ကနေပြီးတော့တိုးချင်တာလားဒါမှမဟုတ်အစားလက်ဒီဆဲခွက်ရဲ့ဘယ်ဘက်ကနေတိုးချင်လားညာဘက်ကနေတိုးချင်လားကိုကြိုက်နေတဲ့ဘက်ကနေတိုးလို့ရပါတယ်ကျွန်တော်တို့ကတော့ဒီမှာကနံပါတ်စင်တဲ့အမျိုးအမည်ရဲ့ဈာမှာတိုးချင်တာဖြစ်တဲ့အတွက်သူ့ရဲ့ညာဘက်မှာတိုးမယ်အစ်ဒါကြောင့်အစား right ဆိုတာလေးကိုကလစ်တစ်ချက်နှိပ်လိုက်ဒီမှာကျွန်တော်တို့ဆဲခွက်အလွတ်ဇာအကွက်အလွတ်လေးတစ်ခွက်ထပ်ပြီးတော့တိုးလာတာကိုတွေ့ရပါလိမ့်မယ်ပြန်ဖြတ်ချင်တဲ့ဆိုရင်လည်းရပါတယ်ပူနေတဲ့အကွက်လေးကိုဆက်လက်လေးမှတ်လိုက်
ဆက်လက်မှတ်ပြီးသွားပြီဆိုရင်တော့ delete တဲ့ကနေပြီးတော့ delete column ဆိုတာလေးကိုနှိပ်လိုက်ဒါဆိုရင်တော့အကုန်လုံးပြတ်သွားတာကိုတွေ့ရပါလိမ့်မယ်အခုတော့ကျွန်တော်တို့ကတိုးချင်တာဖြစ်တဲ့အတွက်ဆက်လက်လေးမှတ်ပြီးတော့ insert right ဆိုတာလေးနဲ့ကျွန်တော်တို့တိုးခဲလိုက်ပါတယ်သူ့ကိုကျွန်တော်တို့အချုပ်အခြေအနေတွေအကုန်လုံးကျွန်တော်တို့ပြုလုပ်လို့ရတယ်အခုဒီမှာတစ်ခွက်တိုးလာပါတယ်တိုးလာတဲ့ဆဲခွက်လေးမှာကျွန်တော်တို့ကခရော့ပုံစံပေါင်းလေးတွေထပ်ပြီးတော့ခတ်ချင်တယ်ဆိုရင်လည်းရတယ်ကိုခတ်ချင်တဲ့ဆဲခွက်လေးမှာဆက်လက်လေးမှတ်ထားပါတယ်လေးရောက်ဆိုတဲ့တက်သေးကိုဝင်တယ်ဒီထဲမှာကျွန်တော်တို့봐သွားပြီးတော့တွေ့ရလဲဆိုတော့အခုဒီမှာ table design ဆိုတဲ့အထက်မှာ draw table ဆိုတာလေးတွေ့ရပါတယ် draw table ဆိုတာကတော့စိတ်တိုင်းကျဇာတ်ကွက်လေးတွေဆွဲကျင်တဲ့အခါမှာသုံးပါတယ်ကျွန်တော်တို့ကအခုလိုမျိုး color light ပုံစံဖြတ်နေတဲ့ပုံစံဘောင်လေးတွေကတ်ချင်တာဖြစ်တဲ့အတွက် draw table ဆိုတာလေးကိုကလစ်တစ်ချက်နေတာပြီးရင်တော့မောက်ရက်လက်ကလစ်လေးနဲ့အဆောင်လေးကျွန်တော်တို့ဆွဲလိုက်ပါမယ်ဒါဆိုရင်တော့ဒီမှာပေါင်းအဆောင်လေးခတ်သွားတာကိုတွေ့ရလိမ့်မယ်ဒီဘက်ကနေပြီးတော့လေဒီလိုပဲအဆောင်အနေထားလေးမောက်ရက်လက်ကလစ်လေးနဲ့ပြန်ဆွဲလိုက်ပါတယ်အခုဒါဆိုရင်တော့ကျွန်တော်တို့ဒီမှာဘောင်လေးတွေကဇာတ်ကွက်အတွင်းထဲမှာအဆောင်လိုက်အနေထားလေးခတ်ပေးသွားတာကိုတွေ့ရပါလိမ့်မယ်ဒီမှာကျွန်တော်တို့ draw table 2u ဝင်နေပါတယ်သူ့ကိုပျောက်ဖို့ရာအတွက် draw table ဆိုတာလေးကိုကလစ်တစ်ချက်ပြန်နေပြီးမှနောက်ထပ်ဆဲကွက်လေးတွေကိုကာဆာလေးပြန်ချပါမယ်ဒီတခါတော့ကျွန်တော်တို့ကအတက်လိုက်အနေထားလေးထပ်ပြီးတော့ဘောင်လေးခတ်ပါမယ် draw table ကိုယူပါတယ်ပြီးရင်တော့ဒီမှာလေကောင်စတာတက်တဲ့လောက်ကနေပြီးတော့မောက်ရက်လက်ကလစ်လေးနဲ့ဖိဆွဲမယ်မောက်ရက်လက်ကလစ်လေးနဲ့ဖိဆွဲလိုက်မယ်ဒါဆိုရင်လည်းကျွန်တော်တို့ဒီမှာအခုလိုမျိုးလေးဘောင်လေးတွေခတ်ပြီးသားလေးတွေဖြစ်သွားပါလိမ့်မယ်ဒီဘက်မှာ eraser ဆိုတာလေးရှိပါတယ် eraser ဆိုတာကတော့ကျွန်တော်တို့ကိုခတ်ထားတဲ့ဘောင်လေးကိုဖြတ်ချင်တဲ့အခါမှာအဓိကအသုံးပြုပါတယ်ကျွန်တော်တို့ eraser ဆိုတာလေးကိုယူထားပါတယ်သူ့ကိုဖြတ်လိုက်ဒါဆိုရင်ဒီမှာပြတ်သွားပါလိမ့်မယ် control set လေးပြန်ခေါ်လိုက်ပါမယ် eraser ဆိုတာကတော့ကျွန်တော်တို့ဘောင်းလေးကိုဖြတ်ထုတ်ချင်တဲ့အခါမှာသုံးပါတယ်သူ့ကိုကလစ်တစ်ချက်နဲ့ပုံမှန်အတိုင်းပြန်ထားလိုက်ပါမယ်ဒါဆိုကျွန်တော်တို့ဒီ PowerPoint software ထဲမှာဇာတ်ကွက်တွေဆွဲတဲ့နီလာလေးတွေကိုအားလုံးနားလည်လောက်ပြီးလို့ထင်ပါတယ်ပြီးရင်နောက်ထပ်ဒီဘက်မှာကျွန်တော်ဆဲကွက်တွေထပ်တိုးပြီးတော့မှဒီထက်ကကျန်တာလေးတွေဆက်ပြီးတော့မှပြောပြပေးပါမယ်ဒါကြောင့်ဒီရဲ့ column ရဲ့ဒီဘက်ဘေးမှာနောက်တစ်ခွက်ထပ်ပြီးတော့တိုးချင်တာဖြစ်တဲ့အတွက် insert right ဆိုတာလေးကိုယူလိုက်ပါတယ်ယူပြီးသွားပြီဆိုရင်တော့ဒီဆဲခွက်တွေကိုကျွန်တော်တို့က၄ခွက်တစ်ခွက်ပေါင်းပြည့်ချင်တယ်ပေါ့ဒါမှမဟုတ်2ခွက်တစ်ခွက်ပေါင်းလိုက်ချင်တယ်ပေါ့ဒီလိုမျိုးပေါင်းဖို့ရာအတွက်ဆက်လက်လေးမှတ်ပါတယ်ဟောဒီရောက်မှမလုပ်တော့เนาะ control set လေးပြန်ခေါ်လိုက်မယ်ဒီရဲ့နောက်မှာတက်ကိုခုန်ပြီးတော့အစ်စ်ထပ်ပြီးတော့တိုးလိုက်အဲဒီထဲမှာကျွန်တော်တို့ဒီရဲ့ဇာတ်ခွက်လေးတွေကိုကျွန်တော်တို့ကပေါင်းပြည့်လိုက်ပါမယ်ပေါင်းဖို့ရာအတွက်ကိုပေါင်းချင်တဲ့ဆဲခွက်လေးတွေကိုဆက်လက်မှတ်မယ်ပြီးရင်တော့၄ရောက်ဆိုတဲ့တက်သေးကနေမဆဲဆိုတာလေးကိုနှိပ်လိုက်တယ်ဆိုရင်ဆဲခွက်လေးတွေက2ခွက်2ခွက်ပေါင်းသွားတာကိုတွေ့ရပါလိမ့်မယ်ဒီတော့ဆဲခွက်လေးတွေကိုပေါင်းကျင်တယ်ဆိုရင်တော့ကိုပေါင်းကျင်တဲ့ဆဲခွက်လေးတွေကိုဆက်လက်မှတ်ထားမဆဲဆိုတာလေးနှိပ်ပြီးတော့မှပေါင်းလိုက်လို့ရပါတယ်ပေါင်းထားတဲ့ဆဲခွက်လေးတွေကိုပြန်လည်ပြီးတော့မှခွဲထုတ်ကျင်တယ်ဆိုရင်ကိုခွဲထုတ်ကျင်တဲ့ဆဲခွက်လေးမှာကာဆာချထားမယ် split ဆဲဆိုတာလေးနဲ့ခွဲထုတ်လို့ရပါတယ် split ဆိုတာကတော့ပြန်ပြီးတော့ခွဲထုတ်တာကိုပြောပါတယ်မဆဲဆိုတာကတော့ဆဲခွက်လေးတွေကိုပေါင်းတဲ့အခါမှာသုံးပါတယ်အခုလောလောဆယ်ဒီမှာကျွန်တော်တို့ကဆဲခွက်လေးတွေကိုပေါင်းထားတယ်ပြန်ပြီးတော့မှ2ခွက်ပြန်ခွဲဖို့ရာအတွက် split ဆဲကိုနှိပ်လိုက်တဲ့အချိန်မှာဒီမှာပေါင်းလေးကျလာပါတယ် column ရေအတွက်ဘယ်နှခွက်ပြန်ခွဲမှာလဲ column ကိုတော့2 column ခွဲမှာဖြစ်တဲ့အတွက်တူးလို့ရိုက်ထည့်ထားပါတယ် row ကိုတော့တစ်ခုပဲခွဲချင်တာဖြစ်တဲ့အတွက် 1 လို့ရိုက်ထည့်တယ် okay နှိပ်လိုက်တယ်ဆိုရင်တော့ဒီမှာဆဲခွက်လေးတွေပြန်ပြီးတော့ခွဲလာတာကိုတွေ့ရပါလိမ့်မယ်ဒါကတော့ကျွန်တော်တို့ PowerPoint software ထဲမှာ table ဆွဲတဲ့နီလန်းလေးတွေ၊ဇာတ်ကွက်ဆွဲတဲ့နီလန်းလေးတွေဖြစ်ပါတယ်။ဒီရဲ့သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းအရင်ကအသုံးဝင်မဲ့သင်ခန်းစာလေးတစ်ခုဖြစ်ပါတယ်။ဒါလေးကိုကိုယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှသင်ချာလေးနားလည်သဘောပေါက်အောင်ကိုယ်ကိုယ်တိုင်လေ့ကျင့်ပေးဖို့လိုပါတယ်။ဒီရဲ့သင်ခန်းစာလေးကိုကိုယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါ။အကယ်၍ကိုယ်ကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်။ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် PowerPoint software ထဲမှာဇာတ်ကွက်တွေကိုကောင်းကောင်းဆွဲတဲ့နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ done ဆိုပြီးတော့ရေးခဲ့ပေးပါဦးခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ